င်္ဂလာပါရှင်ဇူလိုင်လ5ရက်နေ့ညနေပိုင်းအတွက်ပြပို့ထားတဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုတင်ဆက်ပေးပါရမယ်စပါလုံးမောင်ပါရှင်ပြပို့ထားတဲ့ဂျိုရုတိမ်ဥမာကြည့်မယ်ဆိုရင်တော့ဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းမှာတိမ်အထင်တင်ဖြစ်တော်နေတာကိုတွေ့ရပါတယ်ကပလီပင်လယ်ပင်နဲ့ကြံဘင်္ဂလားပင်လယ်အော်မှာကတော့တိမ်အထင်တင်ကနေတိမ်ထူထပ်နေပါတယ်မြမကင်ရန်ဒေတာတွေမှာဆိုရင်တော့တိမ်အထင်တင်ကနေတိမ်ထူထပ်နေပြောချန်တဲ့ဒေတာတွေမှာဆိုရင်လည်းတိမ်အထင်တင်ကနေပြောတိမ်ထူထပ်နေတာကိုတွေ့ရပါတယ်ရှင်ဒီတိုင်တော့ချင်းနေခမှန်ချက်အနေနဲ့ကတော့ရခိုင်ကန်ရန်မြို့ဝကျုံမော်ကန်ရန်နဲ့မော်နက်တနိုင်ကန်ရန်ဒီမှာတနအီကို18မိုင်နဲ့ -30 နှုန်းနေတက်ခတ်နိုင်ပါရှင်ဆက်လက်ပြီးတော့မနက်ဖြန်အတွက်မိုးလေဝသအခြေအနေခမှန်ချက်တွေကိုတင်ဆက်ပေးပါဦးမယ်စစ်တွေမကွေပသိမ်ရန်ကုန်ပဲခူးမော်လမြိုင်ဖအန်တဝေစတဲ့ဒီမြို့ကြီးတွေအားလုံးလို့မှာဆိုရင်တော့မိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်။ရန်ကုန်မှာကတော့နေရာကွက်ကြားနဲ့ကျန်တဲ့မြို့ကြီးတွေမှာဆိုရင်တော့နေရာဆစ်စိတ်ကနေနေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်။ကျန်တဲ့မြို့ကြီးတွေအတွက်ခန့်မှန်းချက်ကတော့ဟာခာ၊မုံရွာ၊မြကြီးနာ၊မန္တလေး၊လာရှိုး၊တောင်ကြီး၊ဟဲဟိုး၊လိုက်ကောစတဲ့ဒီမြို့ကြီးတွေမှာဆိုရင်လည်းမနက်ဖြန်မှာကတော့မိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်။မန္တလေးမှာကတော့နေရာကွက်ကြားနဲ့ကျန်တဲ့မြို့ကြီးတွေမှာကတော့နေရာဆစ်စိတ်ကနေနေရာကျကျမိုးရွာသွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မိုးချိန်ချိန်နဲ့ခန့်မှန်းချက်ကတော့ကချင်ပြည်နယ်စကိုင်းတိုင်း၊ချင်းပြည်နယ်ရခိုင်ပြည်နယ်မွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာဆိုတော့80တရာမီလီမီတာဝန်းကျင်လောက်ထိရှိနိုင်ပြီးတော့မြန်မာနိုင်ငံအလဲပိုင်းနဲ့ရှမ်းပြည်နယ်နေရာတွေမှာဆိုရင်တော့မိုးချိန်တွေကတော့ယောနေနိုင်တယ်လို့ခန့်မှန်းထားပါတယ်။နေအပူချိန်အခြေအနေခန့်မှန်းချက်ကတော့ချင်းပြည်နယ်၊ရှမ်းပြည်နယ်နဲ့ကယားပြည်နယ်မှာ22ကနေ28ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပြီးတော့ကျန်တဲ့ဒေသတွေမှာကတော့29ကနေ34ဒီဂရီစင်တီဂရိတ်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မြမပင်လယ်ပြင်အခြေအနေခန့်မှန်းချက်အနေနဲ့ကတော့မြမကင်ရန်နဲ့ကမ်းလွန်ပင်လယ်ပြင်တွေမှာလှိုင်းအထင်တင်ရှိနိုင်ပါတယ်ရှင်။လှိုင်းအမြင့်ပေကတော့3ဘီကနေပြီးတော့5ဘီလောက်မြင့်တက်နိုင်တယ်လို့ခန့်မှန်းထားပါတယ်။မန္တလေးမြို့အတွက်ငားရစာခတ်မှန်းချက်ကတော့လာမယ့်9ရက်မှာနေရာကွက်ကြားမိုးထချုံရွာသွန်းနိုင်ပြီးတော့အမြင့်ဆုံးအပူချိန်ကတော့36ဒီဂရီစင်တီဂရိတ်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရရှင်။ရန်ကုန်မြို့အတွက်ခတ်မှန်းချက်ကတော့လာမယ့်9ရက်မှာနေရာကွက်ကြားမိုးထချုံရွာသွန်းနိုင်ပါတယ်အမြင့်ဆုံးအပူချိန်အနေနဲ့ကတော့30ဒီဂရီစင်တီဂရိတ်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရရှင်။နေပြောတဲ့ခတ်မှန်းချက်ကတော့လာမယ့်9ရက်မှာနေရာဆစ်စိတ်ကနေနေရာကျကျမိုးရွာသွန်းနိုင်ပြီးတော့အပူချိန်အမြင့်ဆုံးအနေနဲ့ကတော့30ဒီဂရီစင်တီဂရိတ်လောက်ရှိနိုင်တယ်လို့ခန့်မှန်းထားပါရ။ဆက်လက်ပြီးတော့အာရှမှာရှိတဲ့မြို့ကြီးတချို့ရဲ့မိုးလေဝသအခြေအနေခန့်မှန်းချက်တွေကိုဆက်လက်တင်ဆက်ပေးပါအောင်မရှင်ကျေးဇူးတင်ပါတယ်